ဖျားမကြီးပေါ်တယ်ပြတယ်မလားမဲထဲတယ်ဒီ safety box ဓာတ်မှာလာပြီးတော့ဘလို့ထိုးပါဘလို့ချစ်ပါအဲ့လိုလာဟာမနက်ကတော့ပြီးတော့အဝါကနေပြီးတော့ဒီကြန့်ခံရေးပါတီရဲ့ကြန့်ခံရေးပါတီရဲ့တစိမ့်ပါလေကတ်ပေါ့ဒဲလို့အဲ့ဒီမဲယုံကနေကန်ပြီးအဲ့လိုကြမ်းနေမဲယုံကနေကြမ်းနေဟာတော်တော်လေးစိုးစိုးဝါလို့အခုဘယ်မဲဆန္ဒနဲ့မှာလဲဟာပေါ့ကျွန်တော်တို့ဟိုကြာအင်းမဲဆန္ဒနဲ့မဲယုံနံပါတ်3မဲယုံနံပါတ်3အင်းကန်လည်းမဲယုံနော်အင်းကန်လည်းမဲယုံဟုတ်ဟိုတာကုန်းမဲယုံဟာတာကုန်းမဲယုံနံပါတ်2တာကုန်းမဲယုံနံပါတ်အဲတာကုန်းမဲယုံနံပါတ်2မှာဟာဟိုဟာအခုမနေ့ကတော့အခုချိန်ဒီပေါ့အခုချိန်ဆိုတာ17နာရီခွဲထိပေါ့17နာရီခွဲထိကနာမည်စင်းမပါတဲ့လူတွေကအခုလဲကြောင်တော့အဲ့ဒါကိုခွာလိုက်ပြီးတော့နာမည်စင်းအစ်စ်နဲ့လို့တော့အခုအဲ့လူတွေကမဲမရရတဲ့လူတွေအခုနာမည်စင်းမှာလာပြန်ပါတယ်မနေ့ကတော့မဲတဲ့လူမရဘူးဆိုပြီးတော့နာမည်စင်းတောင်နေလို့တော့ဒီတို့ကစိတ်ညစ်နေတာတို့နာမည်မပါလို့မဲမရရလို့အခုလဲကြောင်နာမည်စင်းအစ်စ်ကိုခုမှလာကတ်တယ်17ခွဲမှလာကတ်ပါတယ်သူကဒီအမီးကြီးကတော့နော်ဟုတ်ကဲ့ဘူးဒီမဲတို့ထဲတဲ့ခါကသူကဒီကြေးပါရေခဏလူကြီးတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဥက္ကရာလူကြီးအတွင်းမှုလေသူကအကုန်လုံးဒီကြေးပါတချို့ကြတော့လေပါးလူပါတယ်မပါးဘူးမပါအဲ့လိုမျိုးသူတို့အောက်လက်ငယ်တိုင်းမှာအစိုးရကသူတို့ကအောက်မှာရရကိုပုံစံနဲ့ပြောင်းတဲ့ခါကျတော့တို့ရထက်ရထက်လို့မရအောင်ဖြစ်တယ်လွတ်လပ်သွားဟုတ်ကဲ့လွတ်လပ်သွားဘယ်လိုမလဲအကိုဘယ်မဲဆန္ဒနဲ့မှမဲထက်လဲကျွန်တော်ကဒီအမေစုပဲပါခလေးဝါကိုဘယ်ကြေးရမှာထက်ပါလဲကျွန်တော်ဒီကျွန်တော်ကကမ္ဘာလိပ်ပံရောနော်ဒီကြေးပါတောက်လည်းဥစ္စာကလေးကြေးပါကမ္ဘာလိပ်ပံကြေးပါပေါ့ကျွန်တော်ကကမ္ဘာလိပ်ပံပါဟုတ်ကဲ့ဟာထက်လို့မရဘူးဟွာကိုမက်ဆလစ်တာရလားမက်ဆလစ်ပြလည်းမရဘူးကျွန်တော်လည်းနေထွက်နေတာကတော့ထုတ်မပြီးဟုတ်ကဲ့မရတဲ့လူကဘာကဘယ်တော့လောက်များလဲမသိဘူးဟာဒီမှာကိုအဲ့မှာ3ဘုံ2ဘုံလောက်ရှိတယ်ကွာအကောင်အမေကြီးဘက်ကဒီဘက်ကပဲနော်ကျွန်တော် NA ကြီးပဲအခွဲပဲဘက်ကကြီးအဲ3ဘုံ2ဘုံလောက်ကတရွာလုံးမှာ3ဘုံ2ဘုံလောက်ကမဲထည့်ရလားဘယ်လိုဖြစ်တာမဲတရွာလုံးမှာ3ဘုံ2ဘုံလောက်ကဒီဘုံလောက်ပဲမဲထည့်ခွင့်ရှိတယ်သူတို့ကဒီရန်ကန်ပါတီပေါ့နော်ကျွန်တော်ကဒီဘက်ပါတီကြတော့ပါတီဘက်ကလူကြီးတွေကပဲဖလှယ်လာလားကျွန်တော်အဲ့ဒါကြီးသိချင်းချက်လာမိကြပါဘူးဟုတ်ကဲ့ဟုတ်ကဲ့လူကြီးကပဲဒီလိုပဲအောက်မှာတွေကဖလှယ်လာလားကျွန်တော်အဲ့ဒါကြီးမကျင်တတ်တာကြီးအပိုင်းကြီးနဲ့ပါတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါကြီးကျွန်တော်လာမိကြပါဘူးဟုတ်ကဲ့โยมเมยขอจะดูอ่ะจะดูอ่ะเสร็จแล้วจ้ะอันนี้เอาลงอ่ะอะมาเว้ยด้านลูกจีก็ขึ้นได้อ่ะโหนำเมย์นำเมย์เนี่ยกูก็ไม่ป่าวอยู่หรอกเมย์โยมเมย์โยมเป้ตัวละดูดิแค่ดูกูก็แล้วกูก็เป้ไอ้ด่าย้ายที่เนี่ยกูก็บาลงแล้วก็จุดเดียวเมย์ก็ผอกได้130กูเรารู้เอเนดีอ่ะ30จะเมย์ไม่ได้เลยดูดิมันก็ได้เมย์ส่วนเอเนดีกูป่าวแต่ว่าไอ้ตาวันชิดะลูกนี่ป่าวတခြားမဲ့ပါတယ်ပြောပြောတစ်ဖက်လည်းပဲပါတယ်ပြောပြောကျွန်တော်ကျင်းတာနေအခုကျတော့မပါဘူးဆိုတော့ဆယ်မဲ့ပါတယ်ဆိုတော့ကျွန်တော်ကျင်းတာမင်းအများကြီးဟောအောင်ပဲဒါလည်းဆယ်ရောက်ကျန်ပဲလူမျိုးပါအများတော့အများပဲဒါပေမဲ့ energy မပါဘူး90ခုလို့ပါတယ်အဲ့ဒါကျန်သွားတော့ဒါလည်း600ရာရာဝေးခွင့်ရာဒါကျတယ်ဘယ်လိုလဲနော်ဟုတ်ကဲ့မဲပါကြီးကျွတ်နေဖောက်တဲ့နေရာမှာဟုတ်ကဲ့ကျွတ်နေမဲ့ဆိုဘဘဥလုံပြောသွားတာပဲတောက်ကြမှာမဲကိုဖွင့်ရပေးရတာအသေးတောင်ပြောသွားတာကတဲ့ကျွတ်နေမဲ့ဆိုတာမရှိဘူးကြခုဖြစ်ပါလေအခုမဲမပေးရတဲ့လူတွေဒီကခုနဆိုရင်ရောက်90တာကြောင်းကြသွားတာရှိဘူး90လုံးမဲမပေးရသေးဘူးဟုတ်ကဲ့ပေးရအောင်လေကိုခိုင်းတော့ကြောက်ချင်ခိုးတဲ့ခါကျရွှေခဲလေးရောက်ပြီဟုတ်တယ်မှာတကူနိုင်
ခေါင်းနဲ့အင်းစင်ဘက်ကဘဲထဲဝင်ဝင်ရှိသူကအဲ့မှာ169ဦးရှိတယ်။ချိုတင်မဲ9ဦးဒါပေမဲ့အဲ့မဲရုံမှာမဲထဲကရှိတဲ့လူတွေပုံစံ3မဖြစ်ထားလို့လဲဆိုတော့အယောက်80အတစုလေးပဲ။မဲပေးဖို့ဆိုတော့ပိတ်ပင်တာ9ယောက်ရှိတယ်။အဲ့9ယောက်က9ယောက်ထည့်ရတယ်။ကျန်တဲ့4ယောက်ထည့်လို့မရဘူး။ရန်ကုန်သွားတာကို။ရန်ကုန်သွားမှရန်ကုန်မှနေတာ။ရန်ကုန်မှလည်းထည့်ရတယ်။ထည့်လို့မရဘူး။ထည့်လို့မရဆိုတော့သူထည့်ရအောင်တာကြောင်ထည့်ရအောင်သူရောက်ကမှမသိတော့ကျွန်တော်မရှင်းတာကျွန်တော်ပြရမယ်ခုကျွန်တော်ဝင်သွားတယ်ကျွန်တော်မှတ်ဖို့မရှိဘူးပြောက်သွားတယ်ကျွန်တော်သူကစာရွက်လေးနဲ့ကျွန်တော်နံပါတ်နဲ့ကျွန်တော်လိပ်စာနဲ့ဘာသာတရားရေးထားတာအဲ့လိုကြီးอ่ะယူလာပြီးတော့ရေးထားပြီးပါပြီကျွန်တော်အခုလာတော့ကျွန်တော်ပြည်တယ်လေတန်းနဲ့၄ရောက်တော့ပြင်မှရှိဦးမယ်တွေ့တယ်မှာတွေ့တယ်မှာရှိလို့ရှိရင်ကျွန်တော်ပြရမယ်သူကဒီမဲဟုံကျွန်တော်အဲ့၄ရောက်တော့ကျွန်တော်အရင်တည်းကလာထက်မှာမဟုတ်၄ရောက်သူတို့ကအဲ့၄ရောက်စာကိုမထည့်ဘူးလို့ပြောနိုင်တာပြောနိုင်ဘူးကျွန်တော်ဟုတ်လားแน่ๆแท้ๆนะครับเจ้าเราပြောတယ်အများပြောတယ်ဘလို့မအောင်မအောင်ဘူးဘလို့မအောင်မအောင်ဘူးကြွားကလူတွေကလည်းကိုပြောอ่ะဒီပြောဘလို့မပြောလို့များဖြစ်နေတယ်ကျွန်တော်တို့ကိုပြောမင်းနဲ့ကိုစမ်းပုံစံဘုရားဘယ်ရပါလဲကိုပြောမင်းနဲ့ကိုပုံစံတော့ကိုပြောမင်းနဲ့ကဘာပြောလဲဟုတ်လားကျွန်တော်လာမယ်တူလာတာညနေ3နာရီတော့ဘလို့လုံးလို့မရဘူးဗျာအဲ့ဒီဒီမှာခုဘယ်လိုလဲလို့ဆိုတော့ follow ပါမယ်ကျွန်တော်တို့အဲ့မို့အဲ့ဒီမှာကျွန်တော်စီစဉ်ရမယ်လေကောင်းရှိမှာကိုလာရမယ်ရပါကောင်းရှိမှာရှိဘယ်လိုကောင်းကြည့်တော့တယ်အဘယ်ကောင်းကြည့်ရမှာလဲဘယ်လိုလဲဒီရပ်ပတ်ကောင်းရှိဟုတ်ကဲ့ကိုတင်ရရဘာလို့မဲအောင်နေမှာဝင်ပြီးတော့ဟိုလိုလိုလှုပ်လို့နာရပ်ပတ်မရရင်ညွန့်နေတာညွန့်နေဆိုအခုကြောက်ရမယ်ညွန့်နေရတာမဲရမှာမဲလာတော့မလားကျွန်တော်တို့တို့စာနဲ့ပြင်းတဲ့တိုင်မှာကျွန်တော်ကမီဒီယာကြီးမှာတော့ဟိုစာဘူးတော့လားစာဘူးတော့မဲလာပါလေမဲနေတော့လားမဲအောင်နေမှာဟိုအထက်ကတည်းကမဲနာတော့မယ်မဲနာတော့ကျွန်တော်ဟိုမှာထည့်ရေးလိုက်တာခင်ဗျားတို့အဲ့ဒီကျွန်တော်တို့ရှီယာကုံတွေကိုလည်းပဲမင်းတို့စာရေးပါကွာဟုတ်ဟုတ်ဒီမှာကျွန်တော်စာရေးပြီကျွန်တော်ရေးပြီးတာချင်းချင်းမင်းဒီကောင်นี่အလုံးမလုံးခင်ဗျာကျွန်တော်တော်တော်မခံမြင်နိုင်လို့ကျွန်တော်ပြေးလာခဲ့တာဘလို့မဟုတ်မဟန်တော့ကျွန်တော်ဘလို့မစူးစမ်းလို့မရတော့လို့ခင်ဗျားတို့အချိန်မီစူးစမ်းကြပါဟိုကျွန်တော်တို့ကကျွန်တော်ရောက်လာတာတော့ချင်းချင်းလို့ပြတယ်လေကျွန်တော်တို့ကတော့ကျွန်တော်တို့ကဒီမှာခင်ဗျာကျွန်တော်ကရေးတယ်မင်းတို့ဒီစာပုံစံနဲ့မပြောနဲ့ပုံစံကိုစားပါတယ်ကျွန်တော်မှာစားရှိပုံစံရှိတယ်ပုံစံရှိတယ်ပုံစံရှိတယ်ပုံစံနဲ့ပြီးတော့ကျွန်တော်ကိုယ်တိုင်ဒီကျောင်းရှိဟုတ်ကြတယ်လိုက်လိုက်ပါပါခင်ဗျလိုက်ပါအဲ့ဒါဒါတက်ဒါစားကြပါအရင်ကတည်းကအားလုံးဘုရားဘုရားဟုတ်တယ်တခါလုံးမလိမ့်နဲ့ပေါ့ဘုရားအဲ့လိုအဲ့လိုဆိုရေးဆိုရတာလောက်ပါဘုရားချင်းတောင်းကြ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 ောင်း